ထာဝရဘုရားကစာတန်အားသင်သည်ဘယ်မှုကိုပြုခဲ့ပါသနည်းဟုမေးတော်မူ၏။စာတန်ကကျွန်ုပ်ကဘာမြေကြီးပေါ်တွင်ဟိုမသည်မှလှည့်လည်သွားလာခဲ့ပါသည်ဟုပြောသည်။ထာဝရဘုရားကကဘာမြေကြီးပေါ်တွင်ရှုံးလင်းဖြောင့်မတ်၍ငါဖျားကိုကြောက်ရွံ့ရိုသေလျက်မကောင်းမှုကိုတည်နေရှောင်ခြင်းသူ ငါ၏အစီအကံယောဘကဲ့သို့တယောက်ယောက်မြတ်ရှိသည်ကိုသိမှပြီလောဟုမိတ်တော်မူ၏။စာတန်ကအကယ်၍ယောဘသည်အဘယ်အကျိုးကျေးဇူးကိုမြတ်မခံစားရပါလင်ကိုရောအားကြောက်ရွံ့ရိုသေမည်ပါမည်လော။ကိုရောသည်သူနှင့်သူ၏အိမ်တော်စုကို၎င်းသူပိုင်သမျှဥစ္စာပစ္စည်းကို၎င်းကာကွယ်ဆောင်ထိန်တော်မူပါ၏။ သူပြုသမျှကိုကောင်းကြီးပေး၍သူ၏ကျေးနာများကိုလည်းမရေတွက်နိုင်အောင်ပွားများစွာမူပါ၏။အကယ်၍ကိုယ်တော်သည်သူပိုင်သမျှသောပြည့်စုံဥစ္စာများကိုဖယ်ရှားလိုက်ပါကသူသည်ကိုယ်တော်အားမျက်မှောက်တော်၌ကျင့်ဆဲပါလိမ့်မည်ဟုပြောလေ၏။ထာဝရဘုရားကသူပိုင်သမျှကိုသင်၏လက်သို့ငါအပ်၏။တို့ရရင် သူ၏ကိုယ်ကိုမူကားမထိခိုက်เสียဟုမိတ်တော်မူ၏။ထို့နောက်စာတန်သည်အထံတော်မှထွက်ခွာသွားလေ၏။တနေ့တနာယောဘ၏သားသမီးများသည်မိမိတို့အကိုကြီး၏အိမ်တွင်စားတောက်ပွဲကျင်းပနေစဉ်လူတယောက်သည်ယောဘထံသို့ပြေးလာပြီးလျှင်ကျွန်တော်တို့သည်နွားများဖြင့်လေယာထွန်ရစ်လျက် မြဲများသည်လည်းအနည်းတွင်ကျက်စားလျက်နေကြစဉ်ရှေဘမျိုးသားတို့သည်ရုတ်တရက်လာရောက်တိုက်ခိုက်ကာထိုတိရိစ္ဆာန်များကိုလူယူသွားပါ၏။သူတို့သည်ရှင်၏အစီအကံများကိုတပ်ဖြတ်လိုက်ကြသဖြင့်ကျွန်တော်တူဦးဒီသာကြံရစ်လျက်အရှင်ထံသို့လာရောက်သတင်းပေးပို့ပါသည်ဟုပြော၏။ဤသို့ထိုသူပြောရင်မဆုံးမီ အခြားသောအစီအကံတယောက်ရောက်လာလျက်တိုးများနှင့်တိုးရင်းတို့သည်မိုးကြိုထိသည့်ဖြင့်တေကုန်ကြပါပြီ။ကျွန်တော်တူဦးဒီသာကြံရစ်၍အရှင်ထံလာရောက်သတင်းပို့ပါသည်ဟုပြော၏။ဤသို့ထိုသူပြောရင်မဆုံးမီပင်အခြားသောအစီအကံတယောက်ရောက်ရှိလာလျက်ခါလက်ဒဲသမျှတ်တုံးတတ်သည်ကျွန်တော်တို့အားတိုက်ခိုက်ကာ ကလအုပ်များကိုသိမ်းယူသွားကြပါသည်။အရှင်၏စေကံပေါင်းကိုတပ်ဖြတ်လိုက်ကြသဖြင့်ကျွန်တော်တူဦးဒီသာကြံရစ်၍အရှင်ထံသို့လာရောက်သတင်းပို့ပါသည်ဟုပြော၏။ဤသို့ထိုသူပြော၍မဆုံးမီပင်အခြားစေကံတယောက်ရောက်ရှိလာလျက်အရှင်၏သားသမီးများသည်အရှင်သားကြီး၏အိမ်တွင်စားတောက်ပွဲကျင်းပနေစဉ် တေကံရယာထဲမှာလေမုန်တန်းကြက်ရောက်လာပါသည်။ထိုလေမုန်တန်းတံကြောင့်အိမ်ပြိုရွေသူတို့အလုံးတေဆုံးသွားကြပါသည်။ကျွန်တော်တူဦးဒီသာကြံရစ်၍အရှင်ထံတော်သို့လာရောက်သတင်းပို့ပါသည်ဟုပြော၏။ထိုအခါယောဘသည်မိမိအဖို့များကိုဆုပ်လေ၏။သဘင်ကိုလည်းရိပ်၍မြေပေါ်တွင်ပြတ်ဝှေ့ရှိခိုးလျက် ငါသည်လက်ချင်းသက်သက်နှင့်မွေးဖွားလာခဲ့သည်အတိုင်းလက်ချင်းသက်သက်နှင့်ပေးရမည်။ထာဝရဘုရားပေးသနာတော်မူ၏ယခုပြန်၍သိမ့်တော်မူ၏။
Kuroi nama todi mingla shido mubase drihu. So ee, yobadi, idu do, amumyan chuntriya dole, tawra pya an, hupi, mati machi. Idiga yesu ke mumya to, ewingali tiaro biri. Chila swado niko monoma apondu. Di yobaye, yonchi chin, emetama yobaye seita. ခံယူချက်ကျွန်တော်တို့အားလုံးအတွက်တကယ်ကိုစံနမူနာယူထိုက်သည့်အတွက်ကြောင့်ဒီနေ့မှာယောဘရဲ့ဒီနေ့ဖတ်ကြားရမယ့်ယောဘရဲ့ဝတ္ထုတွေကအခန်းကြီး၁ခန်းငယ်၆ကနေ၂၂ခုဖတ်ကြားထောက်ရှုခြင်းပဲဖြစ်ပါဒီထောက်ရှုချက်ကိုခြုံငုံပြီးတော့ပြောရမယ်ဆိုလို့ရှင်ထိုအခါယောဘသည်မိမိအဝတ်များကိုစုပ်သည် ဇဝင်ကိုလည်းရိပ်၍မြေပေါ်တွင်ပြဝှစ်ခိုးလျက်ငါသည်လက်ချင်းတက်တက်နှင့်မွေးဖွားလာခဲ့သည့်အတိုင်းလက်ချင်းတက်တက်ဖြင့်သေးရမည်။ထာဝရဖျားပေးသနာတော်မူ၏ယခုပြန်သိမ်းတော်မူ၏ကိုရောဤနာမတော်သည်မင်္ဂလာရှိတော်မူပါစေသတည်းဟုဆို၏။ယောဘသည်ဤသို့သောမှုများနှင့်ကြုံတွေ့ရသော်လည်းထာဝရဖျားအားနှုတ်ဖြင့်မျှမပြတ်မှန်းချေ။ ဒီအချက်ကျွန်တော်တို့ဖြစ်စဉ်အားလုံးကိုကြည့်မယ်ဆိုလို့ရှင်ဖျားရှင်ရဲ့ရှေ့မြင့်ပေါ်မှာနတ်ဆိုးကသွားတယ်ပေါ့လေဖျားကသူ့ကိုမဘာမေးတယ်လဲဆိုတော့ကဘာမြေကြီးအပေါ်မှာမင်းဆင်းသွားတော့ကဘာတွေလှုပ်တယ်လဲနတ်ဆိုးကိုမေးတာပေါ့အခန်းငယ်ခုနှစ်မှာနတ်ဆိုးကဘာပြန်ပြောတယ်လဲကျွန်တော်ကဘာမြေကြီးပေါ်တွင်ဟိုမှဒီမှလှည့်လည်သွားလာခဲ့ပါသည်ကဘာမြေကြီးကိုရောက်တဲ့ခိုးသွား
Sanodugu, Nere yaong, Piwu loong, Nereima nasuba she, the Hodwadi dwar loneliness or a pure heart. Edru dwar elu tempiare kajaro, Piad can do me, hobby. Me elu dwala lucia nere kajaro. Emadama pusin tan shin de yobasu de lupin duula. Tulao de yongjijin she de tulao pusin tan shin de lu. Dulula, Matu, yoba deawara lu tu lu samme. Dabi meluro de ku she de naswa pian beaten out. Pia the king would be your kanga de sema. Goro di tuni tu ain't on zu go lagong, tu pine sang the miago lagong, gagwe song shout or moody pejaong. Yobaga, Edalu, Piane, Diane, Ninaina, Yongjijin Kaimare Suraga, Goroa, do a song shell nirago, do ye ain't on Zugule, song shell there, do pine the Miapi City, Along, let Kagwe, song shell be there. Dari Maga, they would do ye genoa, Dresangulebe, Goroshin, Gongji, Bede, Kama, Yaswa, Chilla, do pine the Miapi City, Goro, Pear Chilla Bala, no, Pelai Lucien, De Pogu. Goro jinze mawe, so be the now kang at the setima. A gave you goro the two band the miada busy go pay shalai baga to the goro a jinze valibi, edalunasu apio. Dasunle, two band the miada busy alung, mean letter wunga arm, mean, dabime two lener of matine, kang at senema. Two band the miada go thin ledunga ai, toyarin, two e go go muga matima kaisea. ยันเนี่ยปิสิอะไรมีใจตลอดลูกทุกขณะกูรอลงมาไม่ทีเนี่ยส่งนั่งกุ้งไปเลยได้ปะเฮ้ยส่งนั่งกุ้งไปเลยได้เนี่ยเบ้น่าสัวร์น่าเชื่อหรอรับส่งนั่งหรอรับไปรู้พิสิงก็ส่งนั่งเลยข้าเจ้าข้างเงี้ยจะตัวมั้ยยอบายตัดมีมั้ยฮะมีมีด้วยกูเอามาสาตาไปเล่าเนี่ยเฉยมั้ยนะดูเดียวว่าเปล่าเปล่าเนาะพาเปล่าเลยสัวร์ยอบายสิ่งกูเปล่าเปล่าเนาะฉะนั้นรู้อีนัวมีอะไรเลยอะ เลยอาทุนเย่เลยอาทุนเนี่ยกิสิกรีกิสิกรียาเรนวารีเมียเรอาลุงบอรีอันนี้มาเชื่อบาลุมียาเรก็ลาบิยุติเอ็ดไต่ไข่เต็งบ้าบีบ้ามิสิโรนวารก็มามิสิโรเอ็ดลุลาเตรียมปูนั่นมาจากเกมาเวอะไรพี่มันส่งเนื้อเน่าเสียกันเดียวยาวละอาเซียโยบะบอรีตัวมียาเนี่ยตัวเต็งดูโมจูทีมันวิเดโกมียามีโอมาเสด็จพี่เนี่ยนะเนาะ Tori let the Tori in the
Adalah biarlah masomi itu yaitu sekurang mana. Igi do tu tu biarlah masomi bin. Acha do segan dia udah yosi lale. Kalau dia demiat tung dadi, cunaru tak kaya. Jadi kalau kalau ni alung lo, nak tu payah tayung wal. Segan pownu le tapcha lai deh lo biar. Sedai pina, no? Erade kisari mampi dekhi mana. Nak tu kuah bahasa lada le suroga. Igi do Tuh tu biar ini masumi cahsi kan dia yau la pina, ya yau bay tad mimiya, ema seminggal ni leh cima, sabda buat lo ni leh cima, kan dia aga mungdan ya jalan leh kacor, empiu pina na empi dah alun segumi, kemaya tad mili alun segumi, ha, bama mishiro yau bama, pensan ni cime, sedai dulu sedai sedai pina lah, naik pensa insa ma bo, ye pensa insa ma, elu sedai pina. Tapi mereka, ada lawat sungguh yang kanyare. Piala kuen tujuan yang nasuah sungguh dah, no? Ada lawat sungguh tu bising dah, yoba. Kalau ku cincir mabeh, lu kangen sedih mabjo tak? Yoba, piala kuen mencincir lepian tu bahjo dah le. Piala kuen aku beli le, piala kuen piang yudua le, piala kuen aku Yesus tembai. So biar nak, tu ye. Aku mahu sok sebeng gule je biar nak. Nong da ya swa pin, pin de a long pin dan swa pin, pin miya dwe kwen long da, piyad keng o jizu ten de lo gu lo de. Da yoba ye de ke pishwin li ba. Wa chun oru dwe ten gansha. No, song day ong di ji bi de na. Chun oru la runga bahama ma pa wu, piyan dwa lo re bahama ma pa wu. Diro ga, bahama ma shi, piya wu pi ten zia jau ma shi wu. Todo chun oru lo ya me ha. Piyad keng bide, piyad keng piyang yu dware, piyad keng u jesu dima yi. Song tayang di chi do du diyao pi nanja ba si. Alun zong u dani nomu ta lo kmi ro ta ro tan shen lo winyan lo piyadi. Tino u kong jing ming la pi rong ba si do.